အားလုံးမင်္ဂလာပါ M&E design knowledge for မြန်မာ engineers youtube channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့လေ့လာကြရမှာတော့ M&E ဆိုတာဘာလဲ M&E ဆိုတာက M&E ဆိုတဲ့စကားလုံးကိုစောက်လို့လောကမှာအသုံးများပြီးတော့ M&E ဆိုတာက mechanical and electrical ကိုဆိုလိုတာပါအဲမှာ mechanical and electrical system ကိုလည်းသုံးလို့ရတယ်ဒါမှမဟုတ် mechanical and electrical engineers ဒါမှမဟုတ် mechanical and electrical drawingsဒါဆိုရင်နောက်ထပ်မိခွန်းတစ်ခုက mechanical electrical system ဆိုတာပါ၄လေ Okay ကြည့်ရအောင် mechanical electrical system refers to building services တကယ်တော့ mechanical electrical system ဆိုတာက building service တွေကိုဆိုလိုပါတာဆိုလိုတာပါတဲ့ဒါပြီးစက်ကြည့်အောင်ဒါဆိုရင် building services ဆိုတာပါလဲ building services ဆိုတာနှစ်မျိုးခွဲကြည့်လို့ရပါတယ်ပထမတစ်မျိုးက building material services ဒုတိယတစ်မျိုးက building electrical servicesအဲ့မှာ building mechanical services ကဘာတွေလဲဆိုတော့ ACME system လို့ခေါ်တဲ့ air conditioning ရဲ့ mechanical ventilation system ပြီးတော့ plumbing ရဲ့ sanitary system plumbing ဆိုတော့ကတော့ရေပေးတဲ့စနစ်ကိုဆိုလိုတာပေါ့နော် water supply system ပေါ့ဒီနေရာဖြင့် plumbing ရဲ့ sanitary system နောက်တစ်ခုက gas supply system ဒီစင်မူမှာတော့အိမ်တွေကိုရေပေးသလိုမျိုး gas ကိုလည်း pipe တွေနဲ့တွဲပြီးတော့ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ gas supply system ဆိုတာလည်းရှိပါတယ်နောက်ပြီးတော့ fire protection systemrotation system ဆိုတာအစာအုပ်ကိုမီးအန္တရာယ်နဲ့ကာကွယ်ဖို့ရာတနည်းအားဖြင့်မီးလောင်ရေညှိတက်ဖို့ရာအတွက်လုပ်ထားတဲ့ system တွေ sprinkler system drum riser system water riser system fire hydrant တို့ fire alarm တို့အစာရှိသဖြင့်ပေါ့နော်အမျိုးအများကြီးရှိတယ်ပြီးရင် engineer smoke control systems engineer smoke control system ဆိုတာကမီးလောင်လာလို့မီးလောင်လို့ထွက်လာတဲ့မီးခိုးကိုအပြင်ရောရောက်သွားဖို့ရာထုတ်ပေးတဲ့စနစ်ကို engineer smoke control system လို့ခေါ်တာဒီ primary fire protection system ဆိုတာတွေကမီးမလောင်ခင်ကာကွယ်တဲ့စနစ်တွေဒါမှမဟုတ်လောင်ရင်ငြိမ့်သက်တဲ့စနစ်တွေဒီ engineer smoke control system ဆိုတာကမီးလောင်လို့ရှိရင်ထွက်လာမဲ့မီးခိုးတွေတနည်းအားဖြင့်အစာအုပ်ထဲမှာမီးခိုးတွေကြောင့်ပိတ်ပြီးတော့လူတွေမထွက်နိုင်မဲ့တဲ့ဒုက္ခရောက်မတော့အောင်ဒါမှမဟုတ်အစာအုပ်မီးခိုးရဲ့အပူချိန်ကြောင့်အစာအုပ်တစ်ခုလုံးမြန်မြန်လောင်ကျွမ်းတော့တာမဖြစ်အောင်လောင်လာတဲ့မီးခိုးကိုအပြင်ကိုထုတ်တဲ့စနစ်ဒါတွေအကုန်လုံးကbuilding mechanical services အောက်မှာပါတယ်ဒါအကုန်မှုသိပါအောင်အဓိကကြတာတွေကိုပြောထားတာနောက်ထပ် building electrical services ဆိုတာရှိတယ် building electrical services က electrical supply system lighting system ပြီးတော့ lifts and escalator ဆက်လီကားတွေတက်လီကားတွေပြီးတော့ lightning protection system ဒါအဆောက်အဦတစ်ခုလုံးကိုမူကြိုးမပြင်းအောင်လုပ်မလို့မူကြိုးလည်းတက်စင်တဲ့စနစ်နောက်တစ်ခုကအဆောက်အဦတစ်ခုလုံခြုံရေးအတွက် CCTV camera CCTV and security system ဒါ camera နဲ့လုံခြုံရေးဟိုတကားတွေကို electronic နည်းနဲ့electromagnetic နည်းနဲ့ဟိုလုံအောင်ပိတ်ထားတာတွေကိုဆိုလိုတာပေါ့နော်ပြီးလို့ရှိရင် emergency voice communication system ဒါကအစာအုပ်တွေကိုအစာအုပ်တွေကကြီးလာပြီဖြစ်တဲ့အကြောင်းအစာအုပ်တခုနဲ့အစာအုပ်တွေကိုတနေရာနဲ့တနေရာအလွယ်တကူဆက်သွယ်လို့ရအောင် voice emergency voice communication system တွေဒါတွေအကုန်လုံးက building electrical services အောက်မှာပါတယ်ပြီးရင် building management system ဆိုတာရှိသေးတယ် building management system ဆိုတာကတော့ဒီအစာအုပ်တစ်ခုလုံးမှာရှိတဲ့ system ပေါင်းများစွာကိုတနေရာတွေကနေထိန်းချုပ်ပြီးတော့စောင့်ကြည့်တဲ့စနစ်ဒါကတော့ mechanical နဲ့ဆိုင်တယ် electrical နဲ့လည်းဆိုင်တယ်ဒါက building management system အဲဆိုရင် building services ဆိုတာကနှစ်မျိုးခွဲကြည့်မယ်ဆိုရင် building mechanical services ရဲ့ building electrical services ရဲ့ကိုဆိုလိုတာပါဒါဆိုရင်အနေကုန်းချုပ်ရအောင် M&E ဆိုတာဘာလဲလို့မေးမယ်ဆိုရင် M&E ဆိုတာ building M&E services ကိုဆိုလိုတာပါ building M&E services ဆိုတာကbuilding mechanical services နဲ့ building electrical services ကိုဆိုလိုတာပါ building mechanical services မှာဘာတွေပါလဲဆိုတော့ ACME plumbing sanitary gas supply system fire protection systems engineer smoke control အစားအသောက်ဖြင့်ပါတယ်ပြီးရင် building electrical services မှာ electrical power supply system lighting system lifts and escalator ဆက်လီကားတွေဒါလီကားတွေ lightning protection system module တွေ CCTV and security လုံခြုံရေးစနစ်တွေပြီးတော့ emergency voice communication system အရေးပေါ်ဆက်သွယ်ရေးစနစ်တွေပြီးတော့ building management system ဒါတွေအားလုံးက building M&E services တွေပါနောက်ရက်ဒီမှာလဲ M&E design knowledge နဲ့ပတ်သက်လို့ system တစ်ခုချင်းစီရဲ့ design နဲ့အလုပ်လုပ်ပုံတွေကိုဖြည့်ချင်းတင်သွင်းပေးပါမယ် subscribe လုပ်ထားဖို့မမေ့ပါနဲ့ပြီးတော့အခြားပြောစီချင်တဲ့အကြောင်းအရာတွေရှိရဆိုလို့ချင်းလဲအောက်မှာမှတ်ချက်လေးရေးသွားပေးပါကျွန်တော်တို့အတိုင်းအတိုင်းဆုံးအဲ့ဒီအကြောင်းအရာကိုတင်ပြပေးသွားပါမယ်